အာကွန်မြမြရိုင်ရိုင်ပြောင်းဖာချတာကောင်းသလားမင်းသားမြမြအနေနဲ့မကောင်းတဲ့မိမတွေနဲ့အိတ်တဲ့အကြောင်းကိုစီးမဆောင်ပဲအောက်ဖဲလန်ခဲ့တဲ့ဒရိုက်တာပြီးဟိန်းတီဟာရဲ့ရုပ်သံဖိုင်စူပါဂျောမီဒီယာပရိသတ်ကြီးများအားလုံးပဲမင်္ဂလာပါခင်ဗျာပြီးခဲ့တဲ့ရပိုင်နေငယ်လောက်ကဆိုလို့ရှိရင်တော့ဒရိုက်တာပြီးဟိန်းတီဟာအနေနဲ့ကတော့ဒိန်းအောင်အနေနဲ့သူကိုလူမိုက်တွေနဲ့ရိုက်ခဲ့အ
မျိုးမျိုးဖုံဖုံအနေနဲ့ဗီဒီယိုတွေရိုက်ခါပရိသတ်တွေသိရှိအောင်ပြောဆိုခဲ့တာလည်းဖြစ်ပါတယ်ဒီလိုမျိုးပြောဆိုခဲ့မှုနောက်ပိုင်းတွေမှာတော့ပထမပိုင်းတွေမှာပရိသတ်တွေအနေနဲ့အခုလိုမျိုးဒိန်းထောင်ရဲ့အကြောင်းတွေကိုအောက်ဖဲလံခဲ့ပေမဲ့လည်းဒါရိုက်တာပီဟိန်းစီဟာကိုအပြစ်မပြောဘဲရှိနေခဲ့ပေမဲ့မကြခင်အချိန်ရပိုင်းအတွင်းမှာပဲဒါရိုက်တာပီဟိန်းစီဟာအနေနဲ့မြင့်မြတ်နဲ့မင်းသမီးတယောက်ဖောက်ပြန်ခဲ့တဲ့အကြောင်းတွေကိုအများပြည်သူတွေသိရှိနိုင်အောင်ထောက်ဖို့ပြောဆိုလာခဲ့တာကြောင့်မို့လို့ပရိသတ်တွေရဲ့ကြားမှာတော့အထင်မြင်မျိုးနဲ့ကွဲလွဲနေပြီးတော့ဒါရိုက်တာပီဟိန်းစီဟာကမြင့်မြတ်ရဲ့အောက်ဖဲတွေကိုအခုလိုမျိုးစီးမဆောင်ပဲမပြောသင့်ဘူးဆိုတော့ဝေဖန်မှုတွေကလည်းထွက်ပေါ်လာခဲ့တာလည်းဖြစ်ပါတယ်ဒီအချိန်ဒီမှာဆိုလို့ရှိရင်တော့ပြည်အင်းဒီအနေနဲ့ပြည်သက်တွေရဲ့ဝေဖန်မှုတွေကိုအာယုံမဆိုင်ပဲနဲ့ထပ်မံပြီးတော့မနစ်တနေ့ကဆိုလို့ရှိရင်တော့ဖြစ်သူရဲ့ဗီဒီယိုတစ်ပုဒ်မှာမြင့်မြတ်အနေနဲ့မကောင်းတဲ့မိန်းမတွေကိုခေါ်ပြီးတော့အိတ်ခဲတဲ့အကြောင်းတွေကိုလည်းစီးမဆောင်ပဲနဲ့မင်းသားတယောက်ရဲ့နောက်ကျောင်းရသဝင်တွေကိုထပ်မံဖော်ထုတ်ခဲ့တာလည်းဖြစ်ပါတယ်ဒါရိုက်တာပြည်အင်းဒီအနေနဲ့ကတော့မြင့်မြတ်အပေါ်မှာဘလို့ညှိုးတွေးတွေရှိနေလို့အခုလိုမျိုးလူလူချင်းစီးမဆောင်ပဲအောက်ဖဲလန်တဲ့ကိစ္စတွေကိုပြောဆိုနေတယ်လဲဆိုတော့အဆရှိတဲ့ comment တွေဟာလည်းများစွာရှိလာခဲ့ပြီးနောက်ပိုင်းမှာတော့မြင့်မြတ်အပေါ်မှာပြည်သက်တွေကစိတ်မကွက်ပဲနဲ့ driver behind တီဟာအနေနဲ့အခုလိုမျိုးအမှုပညာတိုင်းဝိုင်းကလူချင်းချင်းကိုပုတ်ခတ်ပြောဆိုမှုတွေကြောင့်မို့လို့ဝေဖန်မှတ်ချက်တွေကများစွာရှိလာခဲ့တာလည်းဖြစ်ပါတယ်အဲဒီတော့ driver behind တီဟာအနေနဲ့ဒီ video ထဲမှာဆိုလို့ရှိရင်တော့မြင့်မြတ်အနေနဲ့မကောင်းတဲ့မိန်းမတွေခေါ်ပြီးတော့ hotel မှာအိတ်တယ်ဆိုတဲ့အကြောင်းတွေကိုတပုတ်လေလွင့်အောက်ဖဲတွေလန်ထားတာဖြစ်ပြီးတော့မြင့်မြတ်ကိုနေတိုးနဲ့ပါနှိုင်းရှင်ပြီးတော့ပြောဆိုမှုတွေလည်းရှိနေတာကြောင့်မို့လို့ Super Junior Media ပရိသတ်ကြီးတို့ကိုယ်တိုင်ပဲဒီဗီဒီယိုတွေကအပိုင်းအစချို့ကိုကြည့်ရှုနိုင်အောင်အခုပဲတင်ဆက်ပေးလိုက်ပါတယ်ခင်ဗျာ။ရိုင်းရိုင်းပြောရင်ဖာချတာကောင်းသလား။ဟိုတယ်ဝင်းတဲ့ကိုစော်ဒီမလား။အကုန်လုံးလည်းကွဲပြဲနေ။အာကိုမြင့်မြတ်ကျွန်တော်တို့အမှုပညာသမားတွေကိုဘလို့ထင်မလဲ။မြင့်မြတ်ကစက်အဖွဲ့လက်လေးတစ်ချက်တူတာနဲ့ပြင်းတီးရလာလို့ဟုတ်ကဲ့ပါပရိသတ်ကြီးတို့ပရိသတ်ကြီးတို့အနေနဲ့ကဒရိုက်တာပြည်ဟိန်းဒီဟာရဲ့ပြောဆိုထားတဲ့ဗီဒီယိုဖိုင်ကိုကြည့်ရှုပြီးတော့ဘယ်လိုများထင်မြင်မိသလဲဆိုတာကိုပရိသတ်ကြီးတို့ရဲ့ထင်မြင်မှတ်ချက်ဝေဖန်သုံးသပ်ချက်တွေကိုလည်းဒီဗီဒီယိုလေးရဲ့ comment လေးမှာရေးပေးသွားနိုင်ပြီးတော့ဒလဆာထဲမှာပဲကျွန်တော်တို့ရဲ့ channel လေးอ่ะဆိုရင်တော့ဖြစ်နာမည်ကြီးဆယ်လီနဲ့အမှုပညာရှင်များရဲ့တင်ဆက်အကြောင်းများပါဝင် up to date တင်ဆက်အကြောင်းများကိုပါဆင်ဆက်မပြတ်တင်ဆက်ပေးသွားမယ့် channel လေးတစ်ခုဖြစ်တာကြောင့်မို့လို့ကျွန်တော်တို့ရဲ့ channel လေးကိုလည်း subscribe လုပ်ပေးခဲ့ကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုအားပေးခဲ့ကြတဲ့ဒုတိယချင်းနိုင်ကိုလည်းကျေးဇူးအထူးတင်ရှိပါတယ်နောက်ထပ်ဗီဒီယိုမှာနောက်ထပ်တင်ဆက်အကြောင်းတစ်ခုနဲ့တကွာပြန်လည်ဆုံတွေ့ကြရအောင်ပါပရိသတ်ကြီးတို့ရေ